Hello, Mingla. I'm going to talk about the landline acquire light spacing, server to acquire paragraph spacing, salute alone at long acquire carta spacing. အဲ့ဒီအကြောင်းလေးကိုကျွန်တော်အရှင်းပြပေးသွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်မိုက်ခရိုဆော့ဖ်ဝါဆိုတဲ့ဖိုင်လေးကိုဖိလိုက်ပါမယ်။အဲ့ဒီမိုက်ခရိုဆော့ဖ်ဝါဆိုတဲ့ဖိုင်လေးကို The paragraph so that home menu ama paragraph so that she had the navy dot. The my line spacing so that she was the adima multi pairs of UV dot. John do atima one so you lame as so she John do at the spacing. See the line at the like what we go me ama people there. Did a poker John do lea searching data so she did nama but five television. ကျွန်တော်ပုံပြီးတော့စိတ်သွားတာဖြစ်မြင်ရမှာဖြစ်ပါတယ်ကျွန်တော်စီကိုပါရာဂါတလိုင်းနဲ့တလိုင်းစီချင်တဲ့ပါရာဂါလေးကိုရေးဆက်လက်မှတ်ရမှာဖြစ်ပါတယ်ပြီးဆိုဆိုရှင်မြူမြူလိုချင်တဲ့1ဆိုတဲ့အရွေလိုက်မှာဆိုရှင်တလိုင်းနဲ့လိုက်ကိုမြင်ရမှာဖြစ်ပါတယ်ပြီးပါရာဂါစပေးစင်စာဘက်တစ်ပိုင်းနဲ့တစ်ပိုင်းဒီစာဘက်နဲ့အပေါ်စာဘက်နဲ့အောက်စာဘက်ရဲ့အကွာဝေး ပါရာဂါစပေးစင်ဖြစ်ပါတယ်အဲ့ဒီပါရာဂါစပေးစင်စီမဲ့အရေရာကိုစလဲမှတ်ရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ဒီမှာပါရာဂါဆိုတာဒီအောက်မှာဒီအများကောင်းလေးကိုနှိပ်ရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ဒီပါရာဂါစပေးစင်B4 ဆိုရှင်ဒီကအပေါ်ဘက်ကB4 ပါအောက်ဘက်ကAfter လို့ခေါ်ပါတယ်B4 ပေးစင်မှာကျွန်တော်တို့ကဝမ်းတယ်မယ်အာဖတာစပေးစင်လာဝမ်းထည့်ပါမယ်ပြီးရင်တလိုင်းနဲ့တလိုင်းပေါ်ဘက်လိုချင်တဲ့ဆိုရှင်ကျွန်တော်တို့ဒီမှာ light spacing လေးရဲ့ကွာပြီးတော့ပြီးရင်ပါရာဂါစပေးစင်ဘီဖောပါရာဂါစပေးစင်အာဖတာပါရာဂါစပေးစင်မှာဒီကိုလိုခြားတာပြီးသားဖြစ်ပါလိမ့်မယ်ဒီမှာဆက်လုပ်လို့ကိုလိုစာချောင်းနှစ်ချောင်းနဲ့ကြောင်းကွာပြီးတော့တာမှာပြီးသားဖြစ်သွားပါလိမ့်မယ်ဖြစ်ပါတယ်နောက်တစ်ခုကကာရတာစပေးစင်ကာရတာစပေးစင်ဆက်လုံးတစ်လုံးနဲ့တစ်လုံးအကြာကွာပြီးတော့ကာရတာစပေးစင်လို့ခေါ်ပါတယ်ဒီလိုမျိုးကျွန်တော်တို့ကစလိုင်းမှာမှ
တဲ့နေရာမှာ font ဆိုတာ character font နဲ့ဆက်တဲ့တဲ့ set down မှာရှိတာ font setting လေးနေရာမှာဖြစ်ပါတယ်ပြီးတော့ advance ဆိုတဲ့ဟာရှိပါတယ်ဒီမှာ character spacing ဆိုတဲ့ဟာကျွန်တော်တို့က spacing normal ရှိပါတယ် expand ဆိုတဲ့ဟာဒီကောင်းလေးရနည်းနည်းလေးကြားလာမှာဖြစ်ပါဒါက preview ပိုင်းလေးဖြစ်ပါတယ်အဲ့ဒါပြီးရလာ context ဆိုတဲ့ဟာနေတိုင်းပို့ပြီးတော့စိတ်သွားမှာဖြစ်ပါတယ်ကျွန်တော် normal ပြလဲမှာဖြစ်ပါတယ်ဒါ scale က scale နဲ့ချိန်ညိမယ်ဆိုရင်ကျွန်တော်တို့က150ဆိုပြလဲဒီပုံစံမျိုးထွက်လာမှာဖြစ်ပါတယ်နေရာဆိုရင်ပို့ရောဒီလိုမျိုးပုံစံ design မြင်ရမှာဖြစ်ပါတယ် normal 100ပဲပြလဲပါမှာဖြစ်ပါတယ်ကျွန်တော်က expand ဆိုတာနည်းနည်းကျဲသွားတာမြင်ရပါမှာ normal ပြီးရင်ဒီမှာ position weight ဆိုတာဒီမျိုး position နဲ့မြင်ရမှာဖြစ်ပါတယ်ဒီကြောင့် open နည်းနည်းဆင်းရောမြင်ရတာဖြစ်ပါတယ်ဒါ normal ယူပြီးတော့ကျွန်တော်ကနည်းနည်းလေး expand ဆိုတာနည်းနည်းလေးကြားထွက်သွားတာမြင်ရမှာဖြစ်ပါတယ် okay ပြေးလိုက်မယ်ဆိုရင်ဒီမှာတစ်လုံးနဲ့တစ်လုံးပိုပြီးကြားနေတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီတက်မှာ normal ပဲကျွန်တော်ယူလိုက်မှာဖြစ်ပါတယ်ကျွန်တော်ပြီးရ okay ဆိုပြေးလိုက်တာဖြစ်ပါတယ်ကျွန်တော်တို့ကကာတာ spacing တစ်လုံးနဲ့တစ်လုံးကွာပဲကိုသမ်းမှတ်ပြတဲ့အချိန်မှာဆိုလို့ရှိရင် subway လေးရဲ့ကျွန်တော်တို့ margin line လေးကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်တို့ကဒီ less margin ကိုကတ်ပြီးတော့ရိုက်ထားတာဖြစ်ပါတယ်ဒီစာကြောင်းလေးကို less margin နဲ့ကတ်ပြီးတော့ရိုက်ထားတာဖြစ်ပါတယ်
ဒီမှာမှာစံသားဆိုရေးလဲမှာဆိုရင်ဒီစံသားလက်တဲတဲ့နေရာ၆ပေးထားတော့ကိုမြင်ရပါတယ်ပါတယ်။အန်တာနေလဲမှာဖြစ်ပါတယ်။ပြီးရင် being justify နဲ့ justify ဆိုတဲ့ဟာဘယ်ညာနှစ်ခုဟုတ်ပဲ left to right ဒီကစားအညီထားပြီးတော့အရေးရတာဖြစ်ပါတယ်ဒီကောင် justify နဲ့ပြီးတော့ရေးအောင် ကျွန်တော်ဒီကောင်လေးတွေကိုကျွန်တော်တို့ကပြန်ပြီးတော့ left alignment နဲ့ပြန်ပြီး change ချင်နေဆိုလို့ရှိရင်ဒီကောင် select မှာရမှာဖြစ်ပါတယ် ဒီလိုဆိုရင် less alignment ပဲလဲဆိုရင်ပြပချံအညီအနေနဲ့သူရဲ့ရေးပြီးတော့ပေါ်ပြပေးမှာဖြစ်ပါတယ် less alignment ဒါဆိုရှင်ပြပချံအညီအခုလိုယူရေးရေးတာဖြစ်ပါတယ် central ဆိုပြီးလဲ less alignment 6ပြီးတော့သူရေးပေးတာမှာဖြစ်ပါတယ်ကျွန်တော်တို့က justify ဆိုပညာနှစ်ခုယူပြီးတော့ရေးပေးထားတာကိုမြင်ရမှာဖြစ်ပါတယ်